လက်ရှိပြည်တွင်းမှာဖြစ်ပွားနေတဲ့နိုင်ငံရေးပြဿနာတွေဟာမြန်မာတပ်မတော်နဲ့မျိုးနတ်ဒီမိုကရေစီအဖွဲ့ချုပ် NLD တို့ရဲ့ပြဿနာတွေဖြစ်တယ်လို့ချမ်းပြပြန်လည်ထူထောင်ရေးကောင်စီ ACSC ဥက္ကဋ္ဌပိုချုပ်ကြီးရွှေစစ်ကပြောပါတယ်လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေငြိမ်းချမ်းရေးဆွေးနွေးပွဲအခြေအနေတင်တဲ့ပတ်သက်ပြီးပိုချုပ်ကြီးရွှေစစ်နဲ့ time PVR တရင်ထဏာတို့တည်တမ်းတွေးဆွေးမေးမြန်းခတ်မှာ၎င်းကအထက်ပါအတိုင်းပြောကြားခဲ့တာပဲဖြစ်ပါတယ်ပိုချုပ်ကြီးရွှေစစ်ကအမှန်တော့ media cancellation ကြာတာကလည်းมันเหมือนว่าไป ဖိုက်ကတ်ခွဲထွက်တယ်အပြည့်ရရပါတယ်ဆန်တာပြပွဲတွေကစစ်တပ်နဲ့ NDR ရဲ့ပြိုင်ပွဲကြောင်ဖြစ်တယ်ဂိုင်းနယ်လက်နဲ့ကင်တွေနဲ့မဆိုင်ဘူးပီဒီအကလည်း NDR ထောက်ခံသူတွေပဲဒါပေမဲ့ပြည်သူတွေနဲ့ပီဒီအတွေကအတူတူနေထိုင်ကြတယ်လို့ပြောပါတယ်၂၀၂၁ခုနှစ်ဖေဖော်ဝါရီလတရနေ့မှာမြမတမတော်က NDR အစိုးရကို၂၀၂၀အထွေထွေရွေးကောက်ပွဲမဲဆင်းအငင်းပွားမှုကိုမဖြေရှင်းပဲအစိုးရဖွဲ့စည်းအုပ်ချုပ်တယ်လို့ဆိုကာဖြုတ်ချပြီးနိုင်ငံတော်ကိုရွေးပေါ်ပြင်ညာထားပါတယ် အဒီနေにに u u ာက်မြန်မာနိုင်ငံရဲウウ့အစိုーーးရအန်ယူဂျီဥဆောင်အတွက်ဒေတာကြွေတာပီဒီအက်ကိုဖြည့်စီပြီးမြန်မာတပ်မတော်ကိုဖြောက်ချရေးဒိုင်းဒါလန်ငွေအဖွဲစီအရှုံးနဲ့ပူပေါင်းပြီးတိုက်ခိုက်လျက်ရှိပါတယ်။လက်ရှိမှာနာဆက်ကနေပြီးဒေါ်လာရဲ့အင်အားစုတွေနဲ့ဒိုင်းဒါလန်ငွေအဖွဲစီတကြတွဲခွဲဖို့နှိလန်းဆုံတုံးနေကြအောင်အန်ယူဂျီရဲ့ပြည်ထောင်စုဝန်ကြီးချုပ်ဦးမောင်ဝင်းခိုင်တကအောက်တိုဘာ၁၈ရက်နေ့ကပြောကြားခဲ့ပါတယ်။ပြည်သူတွေကိုနှိလန်းမျိုးဆုံနဲ့တုတ်ခပေးမဲ့နှိလန်းတွေပြင်ကျွန်တော်တို့ဒေါ်လာရဲ့အင်အားစုတွေကြတဲ့နှိလန်းမျိုးဆုံတုံးပြီးတွဲခွဲတာမျိုးတွေတစ်စိုက်မမတ်လှုပ်ဆောင်လာမှာဖြစ်ပါတယ်။ ဒါကြောင့်ကျွန်တော်တို့အနေနဲ့တတိကြီးကြီးထားပြီးရင်ဆိုင်နိုင်ဖို့ပဲကိစ္စကူမှာမျက်ရှိပြတ်ခါလို့မဖြစ်ပါဘူးစီးရရလှုပ်ဆောင်ရမယ့်ကိစ္စတွေကိုတွန်းတွတ်တိုက်လှုပ်ဆောင်တဲ့လို့တစ်ဖက်ကနိုင်ငံရေးကစားကွက်တွေကိုလည်းလ ీల ပြပြီးပြင်ဆင်တင်တာပြင်ဆင်ဖို့လိုအပ်မှအမှန်ပါအခုဆိုရင်တိုင်းတိုင်းအင်အားစုတွေနဲ့တွဲခွဲဖို့ညီလာဆုံကိုတုံးနေတာကြောင့်ကျွန်တော်တို့အနေနဲ့ကျွန်တော်ရဲ့မဟာမိတ်တွေနဲ့ခိုင်ခိုင်မာမာလက်ချင်းချိတ်ထားနိုင်ဖို့လိုပါတယ်လို့ပြောပါရစေအဆိုပါတွဲခွဲခြင်းကိစ္စမှာအရင်ကတည်းကမိမိတို့တည်ချခဲ့ပြီးဖြစ်ကြောင်း มิมิโดมาละกองรถอะแชลเล่ปูฉีจาวปูชูจีเยสิกะเปียวบาระเจอมาตลอดผมดูฉะดากันสาพพพมาครั้งเนี้ยครับรุนแรงที่สุดละกองเหรอเอราตู่รู้ตรีเป้มามะหบูเจนเรานิบอง90 60ต่ายล่ะดาเจนเราดู่แทปูตีบาระเจนเราสีมาอะแชลเล่ด้วยดู่แทปูฉีเดอะมันกะพเยตนากะเอ็นจีเน่แตมรอจาผิดเนิดาตูตายอินดาละแนกไกนเน่มะไซบูตูเลตัวมะปัดแตบูอภเวตัยเน่ดอซุยเน่ลูย่ะบาระ ဒေါ်လာကြီးကပါကြောင်ဖြစ်လာရတဲ့လေဆိုရင်ဆွေးနွေးဖို့ဇပွဲဝိုင်းမရှိလို့ပေါ့လို့ပြောပါတယ်။လက်ရှိမှာမြန်မာတပ်မတော်နဲ့တိုင်းနာလနဲ့နိုင်ငံဖွဲ့စည်းတီချို PDF ပူပေါင်းတပ်တို့အကြစကိုင်းနိုင်းဒေတာကြီးမကွေးတိုင်းဒေတာကြီးရှမ်းပြည်နယ်ကရင်ပြည်နယ်ကယားပြည်နယ်တို့မှာတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်။